ဒီမြန်မာနယ်စပ်ရှမ်းပြည်နယ်အရှေ့ပိုင်းအထူးဒေသလေးမိုင်းလာမြို့ကလုပ်ငန်းတချို့ရပ်ဆိုင်းထားတာကြောင့်ရွှေပြောင်းလူသားအနေနဲ့အလုရှားပါနေပါတဲ့ခွန်စော်ဦးသတင်းပေးပို့ထားပါရရှင်။ရှမ်းပြည်နယ်အရှေ့ပိုင်းအထူးဒေသလေးမိုင်းလာဒေသမှာနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပေါ်လာပြီးနောက်ပိုင်းမိုင်းလာမြို့မှာရှိတဲ့လုပ်ငန်းတချို့ရပ်ဆိုင်းထားတာကြောင့်ရွှေပြောင်းလူသားတွေအနေနဲ့အလုရှားပါနေတာပါ။ကျွန်တော်နေလာလို့ဟာဟိုလောက်ရှိသွားပြီ။တစ်နှစ်လောက်ရှိပါဘူး။ကျွန်တော်တို့တော့ပြန်နောက်လိုက်ပဲလိုက်လို့ထားပါဘူးဒီနေ့လောကတရားပဲရပါဘူးအလုံးတစ်ချီနေချီနေချီနေရလောက်ထားပါတယ်အဲအလုံးစိုက်တရားမလုံသေးလို့လည်းကြည့်ရကွာနောက်ထားရတယ်2016ခုနှစ်စက်တင်ဘာလ28ရက်နေ့ကယူရူရဲစေဝတ်တပ်ဖွဲ့တွေဟာမိုင်းလာတပ်ဖွဲ့ရဲ့တပ်စခန်းတစ်ခုကိုဝင်ရောက်ပိတ်ပိုက်ပြီးတပ်ဆွဲထားတဲ့ကိစ္စနဲ့ပတ်သက်လို့အစိုးရတပ်မတော်ကဝတ်တပ်ဖွဲ့တွေကိုပြန်လည်စုခွာပေးဖို့ထုတ်ပြန်ခဲ့ပြီးနောက်ပိုင်းဒေတာတွေမတည်ငြိမ်မှုတွေဖြစ်ပေါ်ခဲ့တာပါဒီနှစ်မတ်လ10ရက်နေ့ကအဲ့ဒီတက်စကန်ကို USA ဝါတာဖွဲ့တွေကမိုင်းလာတပ်ဖွဲ့ကိုပြန်လည်လွှဲပြောင်းပေးရလိုက်ပြီလို့သတင်းတွေထွက်ပေါ်လာခဲ့ပြီးမဲ့မိုင်းလာမြို့မှာရှိတဲ့လုပ်ငန်းတချို့ကတော့ရဆိုင်ထားသေးဖြစ်တာကြောင့်လုပ်သားတွေအနေနဲ့အဆင်မပြေဘူးဖြစ်နေကြတာပါအများဆုံးအဖြစ်အတော့ကျောင်းအကြပန်းပဲခင်ဗျာဒီမှာတော့မျိုးစုံလုံးတော့ရပါတယ်ကျောင်းကျကတော့ကိုနေကိုချရတယ်လို့အမကြောက်ကြီးစီပြန်တီယိုတော့လောင်းရတယ်ဒီလိုပေါ့ခါကြတန်ရှင်းလောင်းရတယ်ဒီလိုပေါ့အခုလောလောဆယ်တော့နိုင်ငံရေးရှင်တွေတိတ်မနေတော့အလုတ်ကပါတော့ဆွကြတယ်လုံးမဖြစ်ကြဘူးမလောင်းရဘူးအလုံးမရလို့ပတ်သက်မရှိလို့တော့ဆွကြတယ်လည်းမစားမတော့လူများရှိရပါတော့တော့ဒီလိုအလုတ်စင်ပြောင်းမပြောချင်တယ်ခင်ဗျမိုင်းလာမျိုးဟာမြန်မာတရုတ်နယ်စပ်မှာရှိတာကြောင့်ပြုတ်စာပင်နဲ့ဘာလာစကားကိုအဓိကထားတုံးဆွဲပါတယ်။ငွေကြေးအနေနဲ့လည်းတရုတ်ယွမ်ငွေကိုအသုံးပြုတာများပါတယ်။ဒါကြောင့်တရုတ်စကားတတ်ရင်တော့အလောက်ရှာရတာအဆင်ပြေတယ်လို့လည်းလုံသားတို့ကဆိုပါတယ်။အဆင်ပြေစွာတော့ရှာပါ့။ဘာလို့လဲသူတို့ဒီမှာအဆင်မပြေဘူးကြီးရဲ့ဆိုတာသူတို့ကြာတော့နည်းနည်းနှိမ့်နေလေးကိုယ်ကမာရင်။ကိုယ်ကနားမမလဲရသူတို့စကားတွေကိုဒီပေးမယ်လောကတချို့ကြတော့တပြည့်တည်းပြင်းနေသူတို့စကားတွေပေါက်ကုန်တဲ့အခါကျတော့အဆင်ပြေလေစကားမတက်တဲ့လူကအဆင်မပြေမိုင်းလာဒေတာကိုအမျိုးသားဒီမိုကရေစီတွဲစည်းညီညွတ်ရေးတက်မတော် MDA ကထိန်းချုပ်ထားပါတယ်မိုင်းလာမျိုးဟာနေဆက်မျိုးတစ်မျိုးဖြစ်တာကြောင့်လောင်းကစားလုပ်ငန်းမွေးရည်ဆေးဝါးလုပ်ငန်းပြည်တစားလုပ်ငန်းကာယံတိရစ္ဆာန်အင်္ဂါစိတ်ပိုင်းရောင်းဝယ်ရေးလုပ်ငန်းတွေနဲ့နာမည်ကြီးတဲ့မျိုးတစ်မျိုးဖြစ်ပါတယ်ကျွန်တော်ခွန်စောဦးပါ